ရုရှားကိုစစ်ဘက်ဆိုင်ရာထောက်ပံ့ကူညီမှုများဆက်လက်လှုပ်ဆောင်ရန်ပြည်내ကာကွယ်ဝန်ကြီးကဗော်ဒိုဦးလေးမှာကိရဲမျိုးတို့ရောက်ရှိခဲ့ကြောင်း AB သတင်းတွင်ဖော်ပြထားပါသည်။ကာကွယ်ဝန်ကြီးစစ်ဘက်ကျန်လူကဟာနုကပိုလန်ခီးစင်ပြီးနောက်ယူကရိန်းတို့ရောက်ရှိလာခဲ့ခြင်းဖြစ်ပါသည်။ပိုလန်ခီးစင်မှာသူဟာပြည်내ထောက်စစ်ဘက်တုံးဂျိုးတို့နှစ်ခုကိုရောင်းရန်တဘောတူညီမှုရရှိခဲ့ကြောင်းကြေညာခဲ့ပါသည်။ယူကရိန်းခီးစင်မှာလည်းသူဟာရုရှားနဲ့စစ်ဘောတွင်ကြာဆုံးသွားခဲ့တဲ့ယူကရိန်းစစ်သားများကိုတွားရောက်ဂါရဝပြုခဲ့ပြီးယူကရိန်းသမ္မတကာဝေးဝန်ကြီးတို့အပြင်စစ်ဘက်ဆိုင်ရာအရှိန်များနဲ့တွေ့ဆုံရန်စီစဉ်ထားကြောင်းသိရပါသည်။ပြင်းထန်ဟာအမေရိကန်၊ဗြိတိန်တို့နဲ့ရှင်ပါကယူကရိန်းကိုစစ်ဘက်ဆိုင်ရာထောက်ပံ့မှုများနဲ့ပတ်သက်ပြီးအတန်တိတ်နေခဲ့တော့လဲသူတို့ကရုရှားဘက်မှစတင်ကြီးကြော်ခဲ့တဲ့ဖေဖော်ဝါရီလ24ရက်နေ့မှာစတင်ပြီးယူကရိန်းကိုလက်နက်များစွာထောက်ပံ့ခဲ့ပါသည်။ယခုလတွင်ယူကရိန်းကိုကူညီပေးရင်ညီလာခံနှစ်ခုကိုလည်းလက်ခံကျင်းပပေးခဲ့ပါတယ်။ဒေါက်တာသမ္မတအီမန်နွယ်မက်ခရွန်ရဲ့ရုရှားသမ္မတဗလာဒီမာပူတင်နဲ့ဆက်ဆံရေးကိုထိန်းသိမ်းထားမှုယူကရိန်းရေးကိုညှိနှိုင်းအဖြေရှာရန်ကြိုးပမ်းမှုတို့ကြောင့်ယူကရိန်းပြည်သူများဟာပြည်ထောင်နိုင်ငံနဲ့ပတ်သက်ပြီးအမြင်ပြည်လင်းခြင်းမရှိတော့ပါဘူး။ပြည်내ကာကွယ်ရေးဝန်ကြီးရဲ့အခီးစင်ဟာယူကရိန်းသမ္မတရဲ့အမေရိကန်ခီးစင်ပြီးယူကရိန်းရှေ့ပိုင်းတိုက်ပွဲများမှာသမ္မတကွန်မန္ဒါအခြေအနေများရှိနေချိန်မှာပေါ်ပေါက်လာခြင်းဖြစ်ပါတယ်။ဒါကြောင့်ယခုခီးစဉ်တွင်လူကဟန်နူရဲ့တွဲဆုံများမှာဘလို့ရလထွက်ပေါ်လာမယ်ဆိုတာကိုတော့မသိနိုင်သေးပါဘူး။လက်ရှိအချိန်မှာရုရှားနဲ့ယူကရိန်းနှစ်နိုင်ငံစလုံးကငြင်းငြင်းဆွေးနွေးပွဲများစတင်ရန်စိတ်အားထက်တန်နေကြတော့လဲသူတို့ရဲ့ရည်တည်မှုအသီးတွေကဆွေးနွေးရန်ပိုပြီးအလှမ်းဝေးစေလျက်ရှိပါတယ်။ရုရှားဘက်ကသူတို့တရားဝင်တင်ပိတ်ထားတဲ့ယူကရိန်းရဲ့ဒေတာ၄ခုကိုရုရှားပိုင်ဖြစ်အတိမတ်ပြုမှတ်ထားရင်ငြင်းငြင်းဆွေးနွေးမယ်လို့ပြောဆိုထားပြီးယူကရိန်းဘက်ကတော့ခါခါတီးတီးညှင်းဆိုထားပါတယ်။ပြင်းထန်တဲ့ယူကရိန်းစစ်တပ်တို့စီးစာမြောင်များတင်ကားဖြတ်ဒုံးကြီးများခရိုတဲလေကြောင်းကာကွယ်စစ်နေများနဲ့ဒုံးပိတ်လောင်ချများကိုထောက်ပံ့ပေးထားတဲ့ပြင်ယူကရိန်းစစ်တပ်2000ကိုလည်းပြင်းထန်မြေတို့ခေါ်ပြီးလေ့ကျင့်ပေးခဲ့ပါတယ်။ဒါပြင်ယူကရိန်းကိုလာမယ့်နှစ်အစောပိုင်းမှာလက်နက်များထပ်မံထောက်ပံ့ပေးသွားမယ်လို့လည်းသမ္မတမက်ခရွန်ကကတိပေးခဲ့ပါတယ်။အဲ့ဒီလိုပြင်းထန်တဲ့ပါဝင်အနောက်အစိုးရလက်နက်ထောက်ပံ့မှုများကရုရှားကိုစိတ်ဆိုးဒေါသဖြစ်စေခဲ့ပြီးအမေရိကန်နဲ့နေတို့အဖွဲ့ဟာယူကရိန်းစစ်ဘက်ကိုလောင်စာထည့်ပေးနေခြင်းဟာအခြေအနေများကိုထိမ့်မလန့်တိမ့်မြဖြစ်သွားနိုင်ကြောင်းရုရှားဘက်ကတတိပေးထားပါတယ်။